တယ်လီကျမ်းမာရဲ့ကျမ်းမာရေးပညာပေးအစီအစဉ်ကကြိုဆိုပါရစေအားလုံးပဲမင်္ဂလာပါကျမကဒေါက်တာရိုဇေးဖြစ်ပါတယ်ဒီနေ့မှာတော့တယ်လီကျမ်းမာပရိသတ်တို့ကိုတကြားဖြတ်တာနဲ့ပတ်သက်လို့ပြောပြရစီတကြားဖြတ်ရင်အသားရည်လာတယ်ဝက်ချံတက်တာတယ်ကင်ဆာအားပေးမဖြစ်စေဘူးလို့အများစုသိပြီးသားဖြစ်မှာပါဟုတ်ပါတယ်ဒီအတွက်နည်းနည်းလောက်ပို့ပြီးတိတိကျကျလေးပြောပြချင်လို့ပါတကြားဖြတ်တာကောင်းလားဆိုရင်ကောင်းပါတယ်အဓိကက free sugar ကိုဖြတ်ရမှာဖြစ်ပါတယ်စာစကားနဲ့ဆိုရင်တော့ monosaccharide, disaccharide တွေပေါ့နော် glucose, fructose, sucrose စတာတွေပါဒါဖြစ်ရင်ဒီတကြားကဘယ်ထဲပါလဲဖြတ်ရမှာဘာတွေလဲဆိုတော့အရည်တွေကိုရှော့အဖက်တွေကိုချင့်ချင်ရမှာဖြစ်ပါတယ်အရည်တွေထဲမှာဆိုရင်အချိုရည်ဖြော်ရည်တွေကော်ဖီလက်ဖက်ရည်တွေထည့်တဲ့တကြားနဲ့နှိုးစီတွေပေါ့နော်တကြားအဖြူဖြစ်ဖြစ်အညိုဖြစ်ဖြစ်အတူတူပါပဲဘူးနဲ့ဝယ်တာဆိုရင်အကုန်နီးပါးကဖြတ်တင်ပါတယ်ဖြိုရည်အစီကစားလို့ကိုလာပက်ဆီလိုမျိုးကနေပြည်တွင်းဖြစ်အချိုရည်အားဖြည့်အချိုရည်လီပိုရိုလိုဟာတွေပါအပါဖြတ်ပါဇီရိုကိုလာလိုမျိုးကတော့ချွင်းချက်အနေနဲ့ရပါတယ်လက်ဖက်ရည်ဆိုင်ကြီးဆိုတဲ့ရွှေမြန်မာတွေကိုလည်းနှိုးစိမ်းတီးပြောင်းတောက်တာတနေ့တစ်ခွက်ထပ်ပိုမတောက်တာချိုပေါ့မာတာလိုမျိုးလုပ်ပါလို့အကြံပေးပါရစေကော်ဖီချက်သူတွေကတော့နိုးရှူကားလို့မာတာမျိုးပြားရည်နေဆိုလည်းမရပါဘူးနော်နက်ကော်ဖီကိုတကြားမထည့်ပဲနွားနို့နဲ့တောက်တာမျိုးကကောင်းပါတယ်3 in 1တွေ2+1တွေလည်းမရပါဘူးနော်100% fruit juice ဆိုတာလည်းတကြားရည်ပဲဖြစ်တဲ့အတွက်မရပါဘူးနော်unsweetened ပဲနို့နွားနို့တွေကတော့တောက်လို့ရတယ်လို့တောက်လဲတောက်တင်ပါတယ်အဖက်တွေမှာဆိုရင်ကိတ်ဒိုနတ်တို့လိုမုန့်မျိုးတွေရှော့နိုင်တယ်လို့ရှော့ပါမုံဆိုင်ကမုံတွေအများစုပေါ့နော်အခုခေတ်စားတဲ့တီရာမီစုလိုမုံတွေကအစားပါပါတယ်မုံတွေထဲမှာပေါင်းမို့ဆိုရင်ကိတ်မုံလိုတကြားများများမထည့်ရတာမျိုးကြောင့်စားမယ်ဆိုရင်စားလို့ရပါတယ်မုံဆိုင်ရှိဖြတ်တဲ့အခါမုံနံလေးမွေးပြီးစိတ်မထိန်နိုင်ဘူးဆိုလို့ရှိရင်လေပေါင်းမုံလိုမျိုးလေးကတော့စားပေါ့နော်တခါတလေစားတာမျိုးလောက်ကတော့ရပါတယ်ဒီကိတ်တို့ဒိုနတ်တို့ဆိုတာမျိုးကအရသာတူတာအစားထိုးလို့မရဘူးလေနော်တကြားပါပြီးရှော့ကနေစိမ့်စိမ့်လေးမှကိတ်လို့ခေါ်တာဆိုတော့လေစားမယ်ဆိုရင်တစ်ခါတလေလေးတော့စားပေါ့နော်အပတ်တိုင်းတော့မဟုတ်ဘူးနော်မြန်မာမုံတွေမှာဆိုရင်တော့ဟာလိုဝါတို့ရွှေထမင်းတို့မုံကြာစီတောက်ကူချိုချိုလေးတို့ဆိုရင်မစားလေးဖြစ်တယ်ဆိုမစားဘဲနေကြည့်လိုက်ပါနန်ကထိုင်တို့မရွေးတို့လည်းတကြားပါတာပါပဲနော်နောက်ပြီးတကာရီထညက်ပြားရီရှောက်တီးစေးပြားဇီးတုပ်လိုမျိုးတရေစာတွေနဲ့ဂျယ်လီတွေလည်းရှောင်းရမယ့်တဲမှာပါပါတယ်တကြားတွေကို natural unnatural တွေမိလိုက်ပါအိမ်မှာသုံးတဲ့တကြားဆိုတာလေတကယ်တော့ကြံမင်ကြိတ်ပြီးရတာပါပဲအသီးတွေမှာပါတဲ့တကြားတွေဟာလည်း free sugar ပဲမို့ short တင်ဖြတ်တင်ပါတယ်ဒါဖြစ်ရင်အသီးအနှံများများစားဆိုတဲ့ကျန်းမာရေးအကြံပြုချက်နဲ့လွဲနေပြီလားလို့မထင်စေချင်ပါဘူးအသီးအနှံဟင်းသီးဟင်းရွက်တွေမှာတကြားပါတာများတာကအသီးတွေပေါ့နော်မစားရဘူးဖျက်ရမယ်လို့မဆိုလိုပါဘူးသို့တော့အများအပြားတော့မစားသင့်ပါဘူးအသီးစားမယ်ဆိုသဘာဝအတိုင်းပဲစားပါစားကန်ဒီမှာအခွန်ခွာစားတာမျိုးလုပ်ပါဖြိုရည်လုံးမတောက်ပဲအသီးအတိုင်းပဲစားပါပိုလဲပိုက်ပြည့်စေတယ်လို့အသီးထဲပါတဲ့အမြင်တက်နဲ့အခြားဓာတ်တွေကနေပါအကျိုးရရှိအောင်လို့ပါအသီးကြောင့်အနေနဲ့စားတာရိုးထိုးစားတာပေါင်မုံနဲ့တုပ်စားတဲ့ဂျမ်လိုမျိုးဇီးတုပ်ရှောက်သီးစေးပြားလိုစားတာတွေမှာထက်ဆောင်တကြားထက်ထည့်ရတဲ့အတွက်တကြားပါဝင်မှုအင်မတန်များပါတယ်စားလိုက်ရတာလက်တဆုပ်ဝင်သွားတာတကြားတွေကြီးဖြစ်နေပါမယ်ပြန်ကောက်ရရင်ငပြောသီးတစ်လုံးတရက်တာမှစားတာမျိုးဆိုကျန်းမာရေးအတွက်ကောင်းပါတယ်ငပြောသီးလဲစားစပစ်သီးလဲတစ်လုံးပြီးတစ်လုံးစားလိမ္မော်သီးလဲ3-4လုံးစားဒါတွေအားလုံးတစ်ရက်ထဲမှာဆိုရင်တော့များသွားပါပြီဒီတော့အသီးအနှံစုံစားဖြစ်မယ်ဆိုတစ်မျိုးတစ်စိတ်သေးသေးစီစားအဲ့ဒါမှမဟုတ်အသီးတစ်မျိုးတည်းဆိုရင်တော့မိမိလက်တဆုပ်ခန့်ပမာဏကတစ်နေ့တာအတွက်လုံလောက်ပါတယ်တကြားဆိုတာပျော်ရွှင်မှုကိုပေးတယ်စားပြီးရင်စိတ်ကျေနပ်မှုကိုရစေတာအမှန်ပါပဲအဲ့ဒီတော့ပျော်ရွှင်မှုရှားနေတဲ့လောကကြီးမှာတကြားဖြတ်ခံရတာရက်စက်ရများကြာနေသလားနော် WHO recommendation အရတနေ့တာလိုအပ်တဲ့စားဖြစ်တဲ့ကီလိုရီရဲ့10%အောက်သာအထက်ပါ free sugar တွေစားသင့်ပါတယ်တဲ့နည်းနည်းစားမိတာအတွက်ဆိုအပြည့်ရှိသလိုစိတ်မကောင်းဖြစ်မနေပါနဲ့နော်တဖြည်းဖြည်းနဲ့9%လောက်ပဲစားဖြစ်တယ်ဆိုပိုကောင်းပါတယ်တဲ့ဒီတော့တကြားဘလောက်ကဒီ10%နဲ့ညီမျှတယ်လေဆိုတာလေးရှင်းပြပါရစေ
ပေါင်150ဝန်းကျင်ရှိပြီးအထိုင်များတဲ့လူတစ်ယောက်ကတနေ့တာကီလိုရီ1500လိုတယ်ဆိုပါစို့10ရာခိုင်နှုန်းဆိုတော့တကြားကနေကီလိုရီက150ထက်မပိုသင့်ဘူးလို့ဆိုလိုတာပါတကြား1ဂရမ်ဟာ4ကီလိုရီဆိုတဲ့အင်အားကိုပေးပါတယ်ဒီတော့တကြား39ဂရမ်လောက်ထက်ပိုမစားသင့်တာပါရှုပ်သွားပြီလားမသိဘူးနော်ပေါင်150ဝန်းကျင်ရှိတဲ့တာမန်ပဲလှုပ်ရှားမှုရှိရသူဆိုရင်တနေ့ကိုတကြားထမင်းစားစုံ2စွန်းကျော်လက်ဖက်စားစုံ9စွန်းလောက်တော့စားလို့ရပါတယ်မိမိဘာသာတကြားထည့်ရင်တော့ဒီပမာဏကချင့်ချိန်မိဖို့လွယ်ပါတယ်ဒါပေမဲ့အပေါ်မှာပြောထားသလိုလှုပ်ထားပြီးသားမုံနဲ့တောက်စီယာတွေမှာတော့ပမာဏကမှန်းမှုမလွယ်တာကြောင့်တဖြည်းဖြည်းချင်းတက်နိုင်တဲ့လောက်လျှော့ပါစီးကြိုတကြားလို့ခေါ်ကြတဲ့တကြားတွေကတော့မတောက်ဖဲနေနိုင်ရင်မတောက်တာပိုကောင်းပါတယ်အချိုနဲ့တကြားအစားထိုးမယ်ဆိုလဲခိတခဏသာအစားထိုးပြီးတဖြည်းဖြည်းနဲ့တကြားဖြတ်ပါထိုတကြားတွေလည်းမသုံးမဲအဆင်ပြေတဲ့ဆိုအကောင်းဆုံးပါဘဝဆိုတာမချိုမြိန်မှတော့တကြားတွေထပ်တိုးစားနေပြီလေအပူပါပဲလို့တွေးရင် free sugar ရှော့နိုင်ကြပါစေကျမတို့ရဲ့တယ်လီကျမ်းမာဆရာဝန်တွေနဲ့လည်းတာမင်ဆွေးနွေးလို့ရပါတယ်ကျမဒေါက်တာရိုဆေးပါကျမတို့ရဲ့တယ်လီကျမ်းမာမှာဆရာဝန်တွေနဲ့ပြည့်ရမရှိအခမဲ့တာမင်ဆွေးနွေးနိုင်ပါတယ်မြန်မာပြည်သူပြည်သားများအားလုံးစိတ်ချမ်းသာကိုယ်ကျန်းမာပြီးစစ်အာဏာရှင်လက်အောက်မှာအမြန်ဆုံးလွတ်မြောက်ပါစေအရေးတော်ပုံအောင်ရမည်ဝင်ရောက်ကြည့်ရှုပေးသူတဦးတယောက်ချင်းစီတိုင်းကိုကျေးဇူးထူးပဲတင်ရှိပါတယ်ကျွန်တော်တို့ရဲ့ channel မှာကျမ်းမာရေးအသိပညာနဲ့ပတ်သက်တဲ့ဗီဒီယိုတွေကိုစင်ဆက်မပြတ်တင်ဆက်သွားမှာဖြစ်တဲ့အတွက်ကြောင့် subscribe လုပ်ထားကြပါအောင်လို့တိုက်တွန်းချင်ပါတယ်ခင်ဗျာ